ဒီနေ့ဟာရှင်ယောဟန်ဗက်တစ္စတရဲ့မွေးနေ့ဖြစ်ပါတယ်။ရှင်လူကာဧဝင်ဂေလိချမ်းအခန်းကြီး1အခန်းငယ်59မှ66မှာဘုရားသခင်ရဲ့တကူတော်နဲ့ဘုရားသခင်ရဲ့တနာခြင်းတို့ကိုထင်ထင်ရှားရှားတွေ့ရတယ်။ဇာခရီးယာအဲလိဇဘက်တို့အသက်အရွယ်ကြီးရနေပြီဖြစ်တဲ့အပြင်အဲလိဇဘက်ကိုလည်းအမြုံလို့ပင်ခေါ်ဆိုကြပါသေးတယ်။သူတို့၌သားယတနာထွန်းကားမယ်ဆိုတဲ့ဗျာဒိတ်တော်ဟာဘုရားသခင်ရဲ့တကူတော်ကြောင့်သာဖြစ်တယ်။သူတို့မှာသားယတနာထွန်းကားလာခြင်းသည်ဖျားသခင်ရဲ့တကူတော်ဖြစ်ပါတယ်။သားယောက်ျားကိုဖွားမြင်လိမ့်မယ်ဆိုတဲ့ဂရိတော်မှာဖျားသခင်ရဲ့တနာခြင်းကိုလည်းတွေ့ရတယ်။ဖျားသခင်ကသူ့ရဲ့ကယ်တင်ခြင်းလုပ်ငန်းမှာရှင်ယောဟန်ဗက်တစ္စတာကိုပါဝင်စေခြင်းကလည်းဖျားသခင်ရဲ့တနာခြင်းကိုပေါ်လွင်နေစေတယ်။ကြီးမြတ်တဲ့အခွင့်အထူးကိုပေးတာကယ်တင်ရှင်မက်ဆီးယားရဲ့ရှေ့တော်ပြေးဖြစ်စေတယ်။ရှင်ယောဟန်ဗက်တစ္စတာဖွားမြင်ခြင်းကအလုံးကိုဝမ်းမြောက်စေပါတယ်။မိခင်အဲလိဇဘက်နဲ့ဖခင်ဇက်ခရီတို့ကိုဝမ်းမြောက်စေတယ်။ဆွေမျိုးသားချင်းများနဲ့အိမ်နီးနားချင်းများကိုဝမ်းမြောက်စေပါတယ်။ဒီဝမ်းမြောက်ခြင်းကဖခင်သခင်ရဲ့တနာခြင်းကိုတက်သေးခံနေတယ်။အမိမေတော်အဲလိဇဘက်ထံအကြည့်အရှုကြွတဲ့အခါအမိမေတော်ရဲ့ဝမ်းမှာရှိတဲ့ယေရှုနဲ့ဆုံစည်းကြတယ်။ယောဟန်ဗက်တစ္စတာကိုဖွားမြင်တာဖျားသခင်ရဲ့တကူတော်ကြောင့်ဖြစ်ပြီးဖျားသခင်ဤလက်တော်ဟာသူနဲ့ရှိနေတယ်။ယောဟန်ကိုနာမည်ပေးတဲ့အခါဇာခရီဝိညာဉ်တော်မြတ်နဲ့ပြည့်ဝလျက်ရှိပါတယ်။ဗျာဒိတ်တော်ကိုတန်တရာဖြစ်တဲ့အခါဇာခရီစွန့်အားသွားတယ်။ဖျားသခင်မိန်တော်မူတဲ့အတိုင်းနာခံတဲ့အခါအခွင့်လွတ်ခြင်းခံရတယ်။ရှင်ယောဟန်ဗက်တစ္စတာကိုကယ်တင်ခြင်းလုပ်ငန်း၌ပါဝင်ရလျောက်နာမည်တက်ရွေးချယ်တဲ့အတိုင်းကျွန်တော်တို့ကိုယ်စီကိုနာမည်တက်မဲ့ခေါ်ထားတယ်။သူ့ရဲ့ကယ်တင်ခြင်းလုပ်ငန်းမှာပါဝင်စေခြင်းနဲ့ဖျားသခင်ရဲ့ဝမ်းမြောက်ဖွယ်တဲ့ရင်ကောင်းကိုနေရာအနက်ကြားသိရအောင်ကြီးညာစေခြင်းသာဖြစ်ပါတယ်။ဖျားသခင်ရဲ့တကူတော်နဲ့တနာခြင်းသည်ကျွန်တော်တို့အပေါ်၌လည်းတက်ရောက်လျက်ရှိတယ်။သင်တို့အားလုံးကိုဖျားသခင်ကောင်းချီးပေးပါစေ။